ပရိသတ်များအားလုံးမင်္ဂလာပါရှင်။ကုတင်ဆက်ပြီးသွားမယ့်သတင်းကြောင်းရလေးကတော့ကိုပိုင်ဖက်ရှင်ဆိုင်ကြီးနဲ့ဘဲသားမုံဆိုင်ဖွင့်လှစ်ထားတာမို့လာရောက်အားပေးကြဖို့ပရိသတ်တွေကိုဖိတ်ခေါ်လိုက်တဲ့ဇပ်ပိုးသရုပ်ဆောင်ကျော်ကြီးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဇပ်ပိုးသရုပ်ဆောင်ကျော်ကြီးကတော့မြန်မာဗီဒီယိုဇာတ်ကားအများစုမှာမင်းသားရဲ့တငယ်ချင်းနေရောင်ကနေအများဆုံးသရုပ်ဆောင်ခဲ့တာဖြစ်ပြီးအစားလိုအပ်တဲ့ဇပ်ပိုးဆက်ရံနေရာတွေမှာလည်းအကောင်းဆုံးဆပ်ပိုးပေးနိုင်သူတစ်ယောက်ပဲဖြစ်ပါတယ်။လက်ရှိမှာတော့တရုတ်ဆောင်ကျော်ကြီးကအနုပညာအလုပ်တွေပါနေတာကြောင့်ကိုပိုင်စည်းဝေးရေးလုပ်ငန်းကိုလုပ်ကိုင်ဖြစ်သွားတဲ့အကြောင်းပြောပြလာခဲ့တာဖြစ်ပါတယ်။တရုတ်ဆောင်ကျော်ကြီးကကိုအနုပညာကြီးနဲ့ဆိုရင်တော့ဖက်ရှင်ဆိုင်ဖွင့်နိုင်မှာမဟုတ်ပါဘူး။မိဘတွေကျေးဇူးကြောင့်ဒီဆိုင်ကိုဖွင့်နိုင်ခဲ့တာပါ။မိန်းကလေးအဝတ်စားတွေကပိုရောက်ရလို့အမျိုးသမီးဝတ်ဖက်ရှင်ဆိုင်ဖွင့်ပြခဲ့တာပါ။ဘဲသားမုံပဲမုံနဲ့ပူတင်းမုံအယောင်ဆိုင်လေးလည်းထပ်ဖွင့်ထားပါတယ်ဆိုပြီးသူလက်တလုံးမှာလောက်ကင်နေတဲ့စီးပွားရေးလုပ်ငန်းအကြောင်းကိုပြောကြားလာခဲ့တာပဲဖြစ်ပါတယ်လက်တလုံးမှာအနုပညာလုပ်တွေရန်နာထားရတာမို့အနုပညာရှင်တော်တော်များများဟောင်းတခြားစီးပွားရေးလမ်းကြောင်းတွေပေါ်မှာရှောက်လန်းနေရတာဖြစ်ပြီးအခုဆိုရင်လည်းဇပ်ပိုးတရုတ်ဆောင်ကျော်ကြီးကမိသားစုရဲ့အထောက်အပံ့နဲ့ကိုပိုင်စီးပွားရေးလုပ်ငန်းလေးလောက်ကင်နိုင်ခဲ့တဲ့အကြောင်းပရိသတ်တွေကိုပြောကြားလာခဲ့တာပဲဖြစ်ပါတယ်ရှင်ကျမတို့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားပေးကြသူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်။အခုလိုမြမအနုပညာရှင်တွေရဲ့နေ့စဉ်သတင်းကြောင်းရတွေကိုသိရှိခြင်းနဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို subscribe လုပ်ထားပေးပြီးဘေးကခေါင်းလောင်းပုံလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုပါရစေရှင်။